မိတ်ဆွေများခင်ဗျာဆက်လက်ပြီးတော့သူစကားသူတရားသူဒါအဲ့ဒီဟာလေးနဲ့ခေါင်းစဉ်အောင်ပါနောက်ထပ်စကားနှခွန်းကျွန်တော်ဆက်ကြည့်အောင်ဘာကြောင့်နှခွန်းလဲဆိုတော့တခွန်းကတခွန်းတယောက်စီပြောတာတယောက်တခွန်းစီပြောတာပြောသူကပထမတယောက်ကမိခွေချေးတဲ့သူနာမည်ကနောက်ကျန်နာရီယာပတိဖြစ်တယ်လေနောက်တယောက်ကရာဇသင်းညာနဲ့အမကြီးဘရင်ရဲ့စကားနဲ့အမကြီးရဲ့စကားဘရင်ကဘရင်ဖြစ်မဲ့ဝင်သားလေးကဘာပြောဆိုအဘိုးကျွန်တော်ကိုမဆပါလာပြီနော်နောက်မှအဓိပ္ပာယ်ကြီးများရှိတယ်အဲ့တော့ဟိုမဆပါဆိုအဘိုးရာဇတင်အမကြီးလဲအရှင်သားဘုရားအဲ့စကားနှုတ်ရတာသွားမှုဘလောက်ကြီးကျယ်ပြီးတော့ဘလောက်ထိဖြစ်လာခဲ့တယ်ဆိုတာကျွန်တော်ကြည့်ရအောင်သူတို့ဘယ်နေရာမှာပြောလဲဘာကြောင့်ပြောလဲဘယ်လိုပြောလဲဘယ်တော့မှပြောလဲအကန့်ခေကျွန်တော်တို့အားလုံးသိထားတဲ့စကားထုံးရှိပါတယ်အဲ့ဒါပါလဲဆိုတော့ဆန္ဒဒေါသဘယမောဟဆန္ဒဂရိဘယဂရိဒေါသဂရိမောဟဂရိအဂရိတရား၄ပါးဂတိဆိုတာသွားခြင်းအဂရိဆိုတာမသွားသင့်ဘူးမသွားခြင်းလာခြင်းဆန္ဒကြောင့်လည်းအဂရိလိုက်စားပြီးတော့မှားတယ်လူချင်းပြီးတော့နော်ဘယကြောင့်ကြောက်လို့လဲအဂရိတရားလိုက်စားတယ်ဆန္ဒကြိုက်လို့အဲချစ်လို့ဘယကြောက်လို့ဒေါသစိတ်ဆိုးပြီးတော့ဒေါသဖြစ်ပြီးတော့အခိတရားလိုက်စားတယ်မောဟမတိလို့နားမလဲလို့မိုက်မှောင်လို့အခိတရားအခိတရား၄ပါးရှိတယ်ကျွန်တော်တို့ဟာအချင်းလေးတစုံတရားမှာအဲ့ဒီအခိတရား၄ပါးတွေတပါးပါးကိုကျွန်တော်ကကျူးလွန်တတ်တယ်ဆန္ဒကြောင့်ဒေါသကြောင့်ဘယကြောင့်မောဟကြောင့်အဲ့ဒါနဲ့ပတ်သက်ပြီးတော့အဲ့ဒီအဂတိတရား၄ပါးနဲ့ညှိသွားတဲ့အဲ့ဒီမင်းသားနဲ့အဲ့ဒီဘယင်နဲ့အဲ့ဒီအမကြီးအကြောင်းကျွန်တော်ခုပြောကြည့်ရအောင်နော်အခုမြခွေချင်းနဲ့ရသည်ညာသာတော်ကြီး၃ပါးရှိတယ်တိရသူသာတော်ကြီး၂ပါးတိရသူနဲ့ခုနကမြခွေချင်းဆွဲကောင်းတယ်နောက်ခါနရသည်တရားပတိဖြစ်မယ်ဆိုတိရသူကအမျက်ဆောင်မှကြီးတယ်ရဇသင်းရလဲနန်းတွင်းမှာအင်မတန်တကူထွားနေဩဇာတိကမှကြီးတယ်အဲ့တော့တေယသူကလည်းဘယင်းတန်တော့ဆိုရယ်မာနာကြီးရှိတယ်ရဇသင်းရလဲငါဟာတကယ်အမတ်ချုပ်ကြီးဆိုရယ်မာကြီးရသူတို့အစရတိတယောက်နေကြအမြင်မကြည့်ဘူးတယောက်ကြောင့်နည်းနည်း꽌နေကြပုံရတယ်နော်တယောက်တယောက်မာနာချင်းပြိုင်အာနာချင်းပြိုင်ပါညာပေါ့လေအဲ့ဒီဘယင်းတန်နဲ့အမတ်ကြီးနေတဏီသောအခါမှာအလုံးသိတဲ့အတိုင်းညီလာခါစားပြီးတော့တေယသူကပြန်ထွက်မယ်လို့မှာရာဇတင်းညာကြီးကမကြီးကသူ့ရဲ့ဖြင်လက်ကိုဒီလိုထောက်ထားတာဟိုကဖြတ်သွားတော့မှာမိကြီးမင်းသားလာရင်ဘင်းသားတော့လာရင်ရုပ်ပေးရတယ်လက်ကိုဖြင်လက်ကိုရုပ်ပေးရတယ်အဲ့ဒါကိုရာဇတင်းညာမသိလိုက်ဘူးမသိတာပဲလားတမိန်လောက်တာပဲလားကျွန်တော်လည်းအဲ့ဒါမသိဘူးရာဇုနှောင်းအဲ့ဒါချပြောပြမှာမသားဘူးအဲ့ဒီမှာဖြတ်သွားတယ်သူကတော့ကြည့်ဘူးရှေ့မှာတုံနေရက်ပြီးတော့ငါကဲ့သို့သောဘုရင်သားမင်းသားလာတာကိုမဖေရကောင်းလားဆိုပြီးတော့ဘာလို့လဲမှတ်တယ်ဒီလိုဖယ်ခိုင်းလိုက်တော့သေးတယ်အဲ့ဒီပုံကွန်ဒရီထွေးချက်တယ်ထွီးဟာဟာအဲ့ကြမှာတိပြီးတော့အရှင်သားလာတာမမြင်လို့ပါမလိုပါဘူးပေါ့ဆိုထွက်သွားတယ်ရဇသိညာမှတ်ထားတယ်ဘယ်လောက်ထိမှတ်ထားလဲဆိုတော့အဲ့ဒီကွန်ဒရီပင်နေတာကိုမစင်းမကြောပဲနဲ့တင်းကျိန်ဆိုတဲ့နော်အဲမှာသူကတေချာခောက်ပြီးတိတ်လာတယ်။ကွန်သွေးခွင်းနဲ့အင်ကြီးယူ။ဟုတ်ပြီ။နောက်ခမဲတော်လိုက်လာဆန်တော့တေသူနန်းတက်တယ်။အဲ့ဒီမှာရဇသင်းညာစီယုံပြီ။တင်းတိမ်ပြပြီးတော့တွေ့လာကွန်သွေးကအဲ့ဒါငါအင်ကြီး။ငါရဲ့ဖြင်လက်။အဲ့လိုကြောင့်ကွန်သွေးနဲ့ထိုးသွားတာ။ဒါတော့ခက်ထန်တဲ့မင်းသားဒါတော့မာနာကြီးတဲ့မင်းသားဒါတော့ဒီအောင်အောက်လက်ငယ်သားတွေပေါ်မှာရန်သူတစ်ဖွဲ့ကြင့်ကြံပြုတ်မှုပြောဆိုတဲ့စဉ်းစားတဲ့မင်းသား။ဟမ်ဘယင်ဖြစ်ဖို့ဆိုးတော့မယ်။စီယုံထားတာအမတ်ဒီနှံတွင်မှာကိုလုံးသူ့တော့ညို့နေပြီရာဇရင်ရတော့ပါလာပြီအေးသူဘင်းဖြစ်တော့မလွယ်ဘူးမှတ်ထားမင်းတို့တော့အချင်းခါလာကြည့်နေငါ့ကိုကြည့်နေစောင့်ကြည့်နေအဲ့ခင်လည်းဖြစ်ပြီးရောအဲ့ဒီကိစ္စလည်းဖြစ်ပြီးရောခုနကမင်းခွေချီမင်းခွေချီကလာတော့ငယ်ရဇသိညာကိုကတ်တယ်ဘာပြောလဲအဘိုးကျွန်တော်ကိုမဆပါဟာ
Sandagri, Mohagri, Babi Agri Livaria, Zazadina Bamboria, Ashinta Buzar, Sandagri, Dodagri, Bayagri, Agri Lesabio. Near the Lawan Yetar. Arino Camero being a Sindua Jore, Torema, Simpana Bobia Gura, Dua, Sivin and Toro Guren Simpana Rogana Baria. I'm a Sindua Joro, I'm a Sinti Bio, Bujabu, Navasa, the Ovia. Never summer San Roger Remedy. Please hold on. The Lara Aima, Gero Kuna, the Hadu, Miss Salman Jesus, the Nandim, Nandim, Yazadin and Amadia shouted, Laro, Shinza, Nandapu, Sindh, Pibabi, Hobabi, Dodole, Lara in the Bin Pibabi, Dodole, who soon Pierre de Lama, Saint Joe in it. The song in it, Camero along, Nandorele, you room a pido. ไอ้มาตั้วพี่တော့มาตารอกูตั้วพี่ตะชูพี่တော့อุไข่พี่တော့มาเปลี่ยนลงไปอีกกองเนี่ยหอกล่ะเว้ยดีลั่นจ๋าเลยเล็กขันเลยเตียตัวแล้วไอ้ดีมายาซะตีนญากูต่ําเมนทาเลยเฮ้งาเฉ็บไปไอ้เมนูลงเนาะคุณน่ะก็กวนด้วยปี่ทาเลยเพียงเล็บปี่กวนด้วยเพียงเล็บปี่ทาเลยตันตีนนี่ว่าอยู่ตั้วพี่တော့ไอ้โดเรดอนเนี่ยยอดตะละไปยอดตีนใหญ่เนาะยอดตีนใหญ่เปลี่ยนทาเลย ไอ้มาตีอยู่ตัวละจิบิแล้วกระโดดมาลุไอ้มาทาพุ่นตุ้ยล่ะสุบิแล้วไอ้มาอมงอากาศเปลี่ยนหนุบิแล้วตูรู้ไปแล้วเนาะตีให้ตัวเพ่ๆไปเลยจ้ะตะหลอกอเม็ดสอมันจี้แต่ตูบะยังผิดมาลွယ်กูงารู้ทุกข์ยอมมั้ยปี้တော့บะสู้นั้นตินไล่เลยนั้นน่ะตีอ่ะปฏิมีขุชีนั้นตินไล่ดิบะยังผิดบิโอเคไอ้ลาบิเนาะตูรู้สถานนี้นครก็สินทิผิดตัว ဘိုးကျွန်တော်ကိုမစားပါဟိုကအရှင်သာဗုဒ္ဓဟုတ်ကဲ့အဘေယူတဲ့သွားပြီဆန္ဒဒေါသဗျာမောဟအဂတိ၄ပါးနဲ့ဥကေသွားပြီသူတော်နောက်ပိုင်းဘယ်လိုဖြစ်လဲပြန်ကြည့်အောင်စဖြစ်တယ်ကွာချင်းချင်းနားလည်းမှုညီညွတ်မှုနဲ့သဘောကျောင်းနဲ့ဖြစ်တယ်မှာမဟုတ်တာပဲဆန္ဒဒေါသဗျာမောဟအဂတိ၄ပါးနဲ့ဖြစ်တာပဲအဲ့လားအဲ့တော့ဘယ်လဲဖြစ်ရောမင်းခွေးကြီးကနားလည်းပတိဘွေခံ ยาซะติญญะอัจจีโกเจซุษีเลยสุบิแล้วเจซุษีสุบิแล้วติมาติไม่ปิดวะเนเนไม่มีย่อทาเลยอะมาส่วนยาซะติญญะเหม่อเล่นเลยตู้โบยเพียงเอาลุบไปแล้วเว้ยอ่ามะลาวุไอ้ปู่มันได้มั้ยเดไม่มีย่อนี่แล้วยาซะติญญะใส่น่ะเลยตู้เพียงเผ่อลงงาลุบไปแล้วอะศีลตาโพธาสุบิแล้วอโพจนุกูมาซาบาลุเปียวลงงามาซาไปเลยเลยบะยินแล้วเผ่อง่าวุตู้อ่ะไม่มีย่อย่อมะจีนะผู้มะจีนะละบาลุละ นั่นนึงคาซาวนเนี่ยวนတော့บาอยู่ตัวเลยสุดแล้วกุ้งเอ๊ะกุ้งเอ๊ะก็เลยตัวปังกะละเป่เนี่ยปังกะละสิเออว่ากุ้งเอ๊ะนั่นนึงมาสิก้นซ่าจ๋าอูแต่มากุ้งเอ๊ะเลยเออปังกะละก็เป่เป่อีกตัวละห่องนี้เออเราบะยิเมเมเมียวปังกะละเป่เหมี่ยวไปแล้วกุ้งพุงก้นซ่านั่นเลยอ่ะปะเนี่ยเมียนเนี่ยอโบ ပါကြောင့်ပန်းကလအပဲ့ကြီးကိုသုံးဆောင်လာတယ်။အောက်ကခါနေပန်းကလအပဲ့ကြီးလေ။အင်္ဂါမစုံ။အဲ့မှာရာဇတ်တင်ညာဒါကိုစောင့်နေတာဒီအမျိုးအကွက်ရပြီဆိုတွေ့ထိတ်တာ။မှန်ပါဘီမင်းမြတ်။ပန်းပုတ်တဲ့တာမီမြာကောင်းစားနေလို့ပန်းပုတ်မဲ့သူမရှိတော့ကြောင့်အဲ့ဒီအပဲ့ကြီးနဲ့သုံးဆောင်နေရကြောင့်ဟာဟာလာပြန်ပြီပန်းပုတ်တဲ့တာမီ။နားလေရပြီမင်းကိုရှိရပန်းပုတ်တဲ့အဆင်တွေလေ။ဘယင်သွေ
Mio yuti ga bi chawi. San la lo da be ya mo wa paw kwa la de sagalon ni saga de. Ai ma ai saga ko kaw pi lo bayin ga le na li ya pri ya le. Apo. Patho de le kha ma phaya de le kha ma. Ba ne de ya le. Nyan ne de ya ba le phaya. Nyan sin pi lo. Ai patho ku chong phaya. Patho ku phaya.ပြီးသွားတဲ့ခါမှာရောအဲ့ဒီကြိုင်တော့ညံနေကိုဖြုတ်ချပါလေဖေ။ဒါမှတပ်ပဲတင်းတယ်ပါလေ။အေးကျွန်တော်ကပထွန်းနေသူသင်္ကန်းညံနေတို့သည်။သွား။ဆရာတို့ကနှုတ်ပြီးတော့ဒလပို့ပလိုက်တယ်ဟာ။ Suspension ချပလိုက်တယ်။ Force to dial ပေါ့ဗျာနော်။အဲ့လိုချပလိုက်တယ်။ဘယ်ကလာလဲ။ပန်ကလပိတ်။ပန်ကလပိတ်ကဘယ်ကလာလဲ။ရာဇတ်တင်းညာစိတ်နာ။ရာဇတ်တင်းဘာလို့စိတ်နာလဲ။ဟိုအဘိုးကျွန်တော်မဆပါရှင်သားဘုရားပြောထားတယ်။အဲ့လိုဆန္ဒဒေါသဗျာမောဟဒီဖုံးလွှမ်းနေတဲ့အဲ့ဒီအပေးယူဟာနေပြီးတော့ဒီလိုအဖြစ်အနစ်တွေပေါ်လာတယ်ဆိုတာ
ကျွန်တော်တို့ဒီစကားလေးကိုထောက်ပြီးတော့အဲ့ဒါကိုကျွန်တော်သင်ခါရရတယ်ကျွန်တော်ဒါလေးပြောချင်တာပါဆက်ပြီးတော့ကျွန်တော်အင်ဝါခေပင်ရခေရဏဘုံခေစသည်အပြင်ဒီထဲမှာပြောကြတဲ့စကားတွေနဲ့အဲ့စကားတွေကနေပြီးတော့အဲရှောင်းရဆောင်းရနေတော်တော်ကယူစရာတွေနော်အဲဖယားဟောနဲ့ဘယ်လိုကိုက်ကြီးတာတွေမကိုက်ကြီးတာတွေသူတို့ရဲ့ခုနကအဝိစာတရားတွေအိတ်တမစ္စရာတွေအမွန်စကားတွေအခုခေပြောနေကြတဲ့ hate speech တွေအဲ့ဒါတွေကိုကျွန်တော်ဆက်ပြီးတော့ပြောသွားကြရှိပါတယ်မိတ်ဆွေများအချင်းအားရမယ်ဆိုရင်ဒီစာအုပ်လေးဖတ်ကြည့်ပါနော်တမိုင်းမတွင်တမိုင်းဝင်တမိုင်းဝင်တမိုင်းတွင်တမိုင်းဝင်တဲ့စကားများဒါနဲ့ပတ်သက်ပြီးခုကျွန်တော်ပြောခဲ့တဲ့နဲ့ပတ်သက်ပြီးတော့ဆွေးနွေးစရာရှိတယ်ဆိုရင်လည်းအချင်းမျိုးဆွေးနွေးနေပါလေဒါကျွန်တော်အမြင်ယူဆဖို့ကျွန်တော်စေနာကောင်းနဲ့ကောင်းသောမနသိကာရနဲ့ကျွန်တော်တင်ပြခြင်းဖြစ်ပါလေဆွေးနွေးခြင်းဖြစ်ပါလေမိတ်ဆွေများကျွန်တော်ထပ်မံဆုံးတွေ့ကြပါစို့ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ